မိုင်းမှာကျွန်တော်တို့ငငယ်တုန်းကကျွန်တော်တို့ရဲ့အရင်ကျွန်တော်တို့အကူတွေဖြစ်တင်ခဲ့တဲ့တမိုင်းနဲ့ကျွန်တော်တို့ခင်မှာတင်ခဲ့တဲ့တမိုင်းနဲ့ကမဟုတ်ဘူးဟုတ်အဲ့တော့အခုနောက်ဝိုင်းတမိုင်းကမကြည့်ပြန်တော့2005ဆိုပို့ဆိုးပြီအဲ့တော့2005မှာဒီမြန်မာတမိုင်းကိုရေးထားတဲ့ဟာကအခုပို့ဆိုးတယ်ပို့ဆိုးအဲ့နောက်တစ်ခုကဘာလဲဆိုတော့ခုမှာဘာသာရေးနဲ့ဒီတိုင်းသားအရေးပေါ့တိုင်းသားအရေးကိုဒီတိုင်းသားအရေးကိုအထိပ္ပယ်ဖြစ်ဆိုချက်ကကျွန်တော်တို့နိုင်ငံမှာဘာမှမရှိဘူးဟိုတူတူလေးပဲကိုကျော်အောင်ဆန်းပြောခဲ့တဲ့ဟိုရှင်းနှစ်ပေါင်းများစွာကဒီဘဝနေလာဆက်တဲ့လူတွေဆိုတဲ့ဒီတစ်ပိုက်လေးပဲရှိတာတိုင်းသားအရေးရဲ့အထိပ္ပယ်ဖြစ်ဆိုချက်ကဒီကနေ့အထိပ္ပယ်နော်အဲ့တော့ကျွန်တော်တို့ဒီတွင်မှာနေတဲ့လူတွေအကုန်လုံးကတိုင်းသားလို့ပြောလိုက်ရင်ပါတယ်ဟို national ဆိုတော့ပါတယ်နော် citizen ဆိုတော့ပါတယ်အခုချိန်ကြီးဟိုတည်တည်ချာချာတိကျတဲ့အထိပ္ပယ်ဖြစ်ဆိုချက်တွေမရှိသေးဘူးအဲ့ခါကျတော့အကြောင်းမှာဟိုမှာပေါ့ကျောင်းမှာအရင်တော့တိုင်းရင်းသားစာပေများကိုတင်ကြပ်ခွင့်ရှိတယ်လို့ပြောခဲ့တယ်။ဒါပေမဲ့ပညာရေးဝန်ကြီးဌာနမှာဥပဒေတစ်ခုပါပြဋ္ဌာန်းထားတယ်ဆိုတော့စာတင်ကျောင်းတွင်ဆရာဆရာမအများနားမလည်တော့ဘာသာစကားကိုပြောဆိုခြင်းဟာဟိုဟိုအရေးဆိုင်မှုဖြစ်တယ်လို့ပြောတယ်။အခုမြင်နေတာဟိုပြည်နယ်ဒုတိယပြည်နယ်ပညာရေးမှုကိုလည်းပြောခဲ့တဲ့စကားအခုဆရာမကြီးအပြုကြီးကျွန်တော်တို့ကွန်ပျူတာကတော့ရှင်းလာသူကလည်းပြောလာအဲ့တော့ဟိုအခြေခံဥပဒေအရကဘယ်လိုပဲပြောပြောဟိုတိုင်းတေဘယ်မှာလဲမပါဘူးဘယ်ပြည်နယ်မှာမှမပါဘူးအဲ့တော့ဒီတိုင်းတေဘဘယ်လိုဆွဲတယ်လဲဆိုတော့အဆညာနဲ့ဆွဲတယ်အဲ့ဒီခါကျတော့ဟိုလက်တွေ့ပိုင်းမှာဟိုဒီတင်ကြားဖွင့်ကတော့လက်တွေ့ပိုင်းမှာဖြစ်မှာနောက်တတ်မတော်မှာပါရှိတယ်လဲဆိုတော့အများကိုကိုးကွယ်တော့ပါတာကိုမကူကွယ်တော့သူဒီပုံမှုထက်ပုံရအစ်မတက်ရဆိုတာရှိတယ်ဒါတတ်မလို့အဲ့တော့လွန်ခဲ့တဲ့ကျွန်တော်တို့ချင်းရိုင်းမှာပထမအချိန်တွေ့တဲ့အခါမှာပဲဟိုဝန်ကြီးဘုံမင်းကပြောတယ်ဟာအခုတော့ဒီဥပဒေဒီမတုံးနဲ့လို့သမရအမိန့်ပေးတယ်အဲ့တော့ကျွန်တော်ပြောတာကဝန်ကြီးအမိန့်ပေးရုံနဲ့မရဘူးမပုံတင်ကနေစရငါလို့ဆိုတော့သူပြောတယ်တကယ်ပဲခုနပြောလို့ပေါ့ဟိုသူမျိုးချင်းဘာသာတစ်ခုချင်းကိုပြောတာမဟုတ်ပေမဲ့ခြုံပြီးတော့အဲ့လိုဒီတတ်မှတ်ထားတဲ့အခါမှာတော့ဟိုအလိုလိုနဲ့တွေးကြွေးသွားတဲ့သဘောလေးအများကြီးရှိတယ်။နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဟိုအယောင်ဆိုးခံရတဲ့အထက်မှာမီဒီယာပါတာပေါ့နော်။ဟိုနှစ်ပေါင်း90လောက်ဟိုပြည်တွင်းမှာရှိတဲ့တည်င်းဌာနတွေကဒီအစိုးရရဲ့ဟိုဘာပေါ့အကြိုက်လိုက်ပြီးတော့ရေးတဲ့အခါမှာကျတော့တည်င်းနဲ့အခွားဖြစ်တယ်။နောက်တစ်ခုကတော့သူတို့ကိုယ်တိုင်အလိန်ခံရတယ်။ဒီနိုင်ငံတော်ကိုတာဝန်ယူနေတဲ့ကောင်းဆောင်တွေကိုလည်းအလိန်ခံရတယ်။အခုဒီအခုသူချုပ်ဘုရုပ်ဆိုပင်နဲ့အခုဟိုတောင်ပိုင်းတိုင်းလမ်းတိုင်းဒီခုနိုင်ကတ်ဘော့ဆိုပင်လောက်ပိုင်းတိုင်းအနောက်ပိုင်းတိုင်းခဏအဲ့ချိန်မှာသူကဆိုင်ဖတ်ကြီးဝမ်းအဲ့တော့ကျွန်တော်တို့နှစ်ယောက်ကိုထောက်ပြတာမြစ်ချနာမှာအဲခမ်းလိခချာနေဆိုတာလာစစ်ထုတ်အဲ့တော့ဒီချာနေမှာပါပါလာတယ်ဆိုတော့ပန်းနန်တင်ဒီတော့ကနေတော်ရပန်းနန်တင်မှာကာလံပေါက်ပြီလို့ဒီချာနေအဲ့မှာကြီးထားတယ်အဲ့တော့ဟိုဘီကင်းချစ်ကြီးရဲ့ဆိုင်ကယ်ကြီးရဲ့အဲ့မှာကြက်ထားပြီးတော့တပ်ပုံရိုက်ပြီးတော့ပါတာအဲ့တော့တကယ်တော့ဒီကားကိုကြန့်ခိုင်ရင်တွန်းပြီးမှသွားတာဟိုဆိုင်ကယ်ကတော့သူတို့ကထမ်းပြီးမှပုံမှာသွားထားတာဒီဆိုင်ကယ်နဲ့ကားကမိုးတွေရောက်တော့ဒီတိုင်းထားခဲ့တာပိုင်ရှင်တွေကစိတ်ညစ်နေကြအဲ့တော့ကျွန်တော်ပြောတာကပူတာဦးတည်ရမှာဖြစ်တဲ့ကိစ္စကတိုင်းမူးနဲ့ဒီထောက်လိုင်းကြီးဝန်းကတော့မသိဘူးဆိုရင်နိုင်ငံတော်ကသိဖို့ဆိုတော့အဝေးဖြစ်သွားပြီအဲ့တော့ခုနပြောလို့ပေါ့သူတို့ဟိုကျွန်တော်တို့ကနှစ်ပေါင်း90လောက်ပြည်သူဖြတ်တန်းလာခဲ့တဲ့ခါမှာကျတော့တော်တော်လေးကိုဟိုအယူအဆချင်းမတူလာလို့ဘာလို့ဖြစ်လာအဲ့တော့ခုနဆရာတော်ပြောသလိုပဲဒီမှာပညာရေးစနစ်ပေါ့ကျွန်တော်တို့ငငယ်တုန်းကသင်ခဲ့တဲ့ပညာရေးစနစ်နောက်ကျွန်တော်တို့အရင်သင်ခဲ့တဲ့ပညာရေးစနစ်ကျွန်တော်ကြည့်တမိုင်းအကြောင်းကိုကျွန်တော်ပြန်ခတ်ကြည့်တာကျွန်တော်က regional college တက်ခဲ့တဲ့ခါမှာအနည်းငယ်စီမံကိန်းကအကြောင်းခန်းထဲမှာသင်လို့မရတော့ဘူးတင်နေရင်လည်းဒီဟာကိုရလိုက်ရတယ်အဲ့တော့အခုကဒီပညာစနစ်ကိုအားလုံးပြောနေကြတဲ့ခါမှာဆိုတော့ပညာစနစ်ကြီးတစ်ခုလုံးကိုဘယ်လိုလုပ်ကြမလဲဆိုတော့ဘာမှအခုဒီမှာပြောနေတယ်အဲ့တော့ကျွန်တော်အမြင်ကပါလဲဆိုရင်ပညာရေးကတင်ယွန်းညွန်းတန်းကတော့ကောင်းတယ်သို့တော်လည်းပဲဒီကျွန်တော်ကဘယ်လိုဖြစ်လဲဆိုတော့ apply ဖြစ်ဖို့အတွက်ကျွန်တော်ကမတင်ကြရဘူးနောက်တစ်ခုကဟိုနိုင်ငံခြားထွက်ပြီးမှပညာသင်တဲ့ခါမှာကျွန်တော်ကကိုယ်ကမစမ်းလိုက်နိုင်ဘူးလို့ပြောတဲ့အခါမှာဘာသာတွေ့ရလဲဆိုတော့ knowledge ဘိုင်းမှာတွေ့ရတာ
的母拉当然你不要啦啊变傻了你还快就如你的马戏的找你啊变傻不想要的问题找我的那你用用的几路线都比较了哎他叫了叫我不过多了他妈的不用用的苦太过变了的话真的不知道为什么就来来过去了不用我们去了哎他叫了叫我不要人我们你不如不要了哎呀我一个人我大大都把他的他来的哎呀你给你讲了就骗了呀我把你不懂转机的卡不能说那个当班教那比较跟他下的多的路边中间的起码我就往山路就来你讲了你你懂啊我就能你懂啊所以那么密的那你发动你发了这边下面是没有这种不上比的过不多了哎呀他们要把电费列出来多少我都可以录到的多少我猜嘛多少不出给你别把的代表过不多了哎呀第六啊也能把的就能也是这么没的不是的能也能把的那为什么不是的看不见啊哭啊第七嘛就能把的卡表的就能把年轻一段出来啊哭啊年轻一路表的卡嘛就能第二五个呢，看有的年轻人，每年老年吃嘛，他的年轻人的苦啊，奶奶没做五片的，然后你那种不讲了，假如表了年轻人是吧嘞？哦，在外面写一个写年轻人都考了啦，等你那边都点怎么的民工嘛，反正阿龙个年轻人难讲个，我点了呢，我就啥也没有表了，哎了年轻人难讲是了吧？哎了滴滴都包他的讲了，免你也弄嘛不嘞？这个要讲那个钱都有点时间嘛，把戏不来是了。比方说，棉麻的安路，皮薄了，就啥的天嘛，个钱都有点轻松了吧。大家没落人，讲那个土瓦烧了啊，屋内用啥衣的看嘛？哎，钱嘛，钱皮呢，所以啊，是六百块免息。个钱皮呢，所以也六百块天嘛，得求下不好，所以。我对比用到弄人的困难的，就慢慢对下来，就慢慢累了，记得看嘛。哎了，就往上乱地移的看嘛，来地给啥个都移的。哎了，就那个七龙牛的个，个爸妈比当书面嘛，那年路啥点不好啦哦。就啥的天嘛，就那回来包围开的。哎，就我了的，阿古罗不马烧比没移的我，阿古来包围开的，就我就因那边都移开了。哎了，第一个呢，就那个七龙牛的那个。你这款嘛，就那个，槟榔啊，你啥都来了，槟榔树识得，那槟榔树这嘛都多年没，都这么表那些。大家就那个有个，牛蛋你来看嘛嘞，这个啥就那点呢？大家这个呢，就那个有个你表你来个，就那槟榔树这嘛没多年嘞，牛肉树的苗，哎，都没多年嘞，乌龟木苗，哎，都啊都多年不熟的行，啊都多年落下的，去看乌的东西啊嘛。看看妈妈写，阿古的呢，汤新那个了，阿多年都没有。哎了，阿多年前呢，算第五的，我不比人家。阿古讲了表你来了 ，low profile 呢，我第五的也冇高五的表冇比我。第五的我变八路，等我讲了再冇表。第五的我变的皮水样的。哎了，阿古讲了表你来了，可能哎了。47嘛，讲了，讲了，保险贴的变龙，再就不要变龙色的要，讲了个阿多年看你贴的。哎了，阿都都内部收入线，阿都都内内的，阿其他我不晓得不细啊。槟榔木，我就昂山路江边看下底的那块嘛，地槟榔色的还比比较好看的。47或是就新果，像地火啊，你就比来的大的呢。我你们那槟榔大大的，朋友的，地大没面。蛮的。反正说槟榔木那么粗大呀，六克啦，不就蛮的，不就大大槟榔大大。嗯。槟榔大路嘞。第六副路，那个你就是一个啦呗。对。槟榔边现在嘛呗，搞不定。大家我估个 47个 74呢，槟榔来的咯。对。本来我估计大概五个表的。对。74个，那同期的槟榔来的。嗯。哎了，他嘞对，就那个，一大股的没加五路，就那就会有差。可那就那表路呗。第一个呢，就那表你那个，比咱们宋天嘛，还多的话，你看一。嗯。没多年的，路描述的呢，没多年的。巴拉的亚人呢，就那书包里添加的，那那的布嘛，啊，都都那太那的，太麻了，这个目的太细啊。啊，就那路，啊，古前的就那表里的，哎呀个，
那那那出差呢，找回我，这么多嘛，被打工企业都依他的。哎，到今朝路个，将来的车主也搞不路，搞回昆明来，对不对？但今朝不就是人民个，伊啥东西算女的？高米在算，今年三个月开农股，这么多话有没算？他来着，第二时间嘛看下路，也开农不老贵，来答应他的。大来两不看来，哎，到今朝路表来个，皮江苏这么多，第少一。南安道路、皮江苏、棉麻南安道路，可能属于皮江苏这么多出来西洋的。但是讲那是不是就是药业，不就木澳嘛？讲那企业一大下，非常说，但明确都平时会是没那讲那，不过是都开了。哎，到湖南讲那都标的路个，哦，讲那路企业我讲你别嘛，你米地啊，别呢，体育目的你来看嘛，我都就差别来，你们细来看嘛。巴比路啊，不，是说 agreement 没弄呢，不能说的，美国讲那没看那个，但你啊，你嘛来的，会的讲那新标的，讲那个。第七十的老马讲了，第马萨拉苏人呢，孙女给做的。哎，老马，今朝老去表给不得是高明，今朝第二个呢，你马说说的是蓝色发金，也不少木来看门。你马说说的是蓝色西瓜西回来看门。哎，懂。第二边，古代欧洲片对吧？古代欧洲片没讲了。这个我先宣传了的我我都不来嘛我说那不光来咱们爱人啊我就我咱们那三友啊母白马起开的了那这里都独立的不一样的爱人呢宣传了一段的爱人 94 嘛讲了那个 agreement 了的 94 嘛都得了是说 agreement 批的就是了都得了呗所以那个 media 那里比较比我就 propaganda 了得了但年轻人都不要了哎，就那路呢，所以呢，那个 agreement 我，啊，比我们报价是吧呢，都那个 request 那个，哎，就那路听听呢，我的就，我和工地温度计的队长队伍来问这个问题，就那路哎，老几来呢，哎，都要把那个的是了，对呀，而且这么多机构，年轻人么的，十多七十岁嘛，对吧，都出来的，哎嘛，我，都这么受伤呀，都把都伢一位，哎，那就那路的卡，要管在嘛，哎，就啥都表扬的，一路都没路管呢。94 agreement looked at Kama, General Papa, the answer. Nanga Duma, a cheat of the Japo 20 year, General Wayne Chusa, and so that you could buy it. At a general, a new Dani da Cantete, who send up and waiting, my general, Bawine, the Liza Mavet, General, the referendum, the Jingua, can pick it up. Now, election with General, and now she must be good of the Virginia. At a, the Asha.การที่ election เนี่ยสั่งพิมพ์มาว่าลูกเด็กโอ้รัศมีลูกเด็กเพื่อการที่มาลาแล้วตัวนี้อาลาปาตาลาบักโยจ่าแล้วตัวว่าโอ้อันนี้บริษัทเล็บที่ election เนี่ยโดนเนกาทีฟละ positive ละหรือเปล่าแต่ฉะนั้น positive เนี่ยแต่เมื่อ record เทมา HIV เกิดขึ้นแล้วป่านเนี่ยแล้วการที่ที่เนี่ยเป็นสิ่งละมาที่เนี่ยต้องเช็คกันแล้วไอ้เราเช็คแล้วเปล่าจุดเปลี่ยนไหมมาที่เปลี่ยนแล้วเราไม่ยากแต่ยังเช็คแล้วก็那他们说我们高不了，就是说，为了嘛，当然就是说目标。对呀，你目标。目标，我不了，他们标并不了，是吧？啊，其他我不的都看不出来了，你瞧他，都到那边的，写不多嘛。大家我就是标你那个，那地方嘛，就是说，是说里面都标了，哦，虽然不都要我们标来看嘛，那得哪里说呢？六八六就是标了。哎，那他们国家的比较都不在问哪里，就是标了，比较高的就是我们六五，该比当初这么多回来。比当初这么多快乐心，叫侬第二日得的，工农啊，比当初这么多天嘛，包围没？哎，哪来比当初这么多来没快呢？哎，哎，阿古叫侬个，带过的比较起来来看嘛，叫侬阿不不是，得固定下来。把他妈切割了，你带过的个，老老实实都活动家嘛嘞，带过的没事，我不能弄嘞。你给啥个叫侬个表达个？阿先东先呢叫侬的，把他妈先那么难嘛叫侬个，阿古的你你个个片里得的夸他呀没？哎，那其他的我不留夸么嘞，所以啊，关于我催泪股、酒渣来等，是因为个别多嘞。